ထိုင်းနိုင်ငံမဲဆောက်ကနေဘန်ကောက်အတွားဘတ်စကာအောက်ခံခရီးဆောင်အိတ်တွေထည့်ထားတဲ့အထက်ကနေလိုက်ပါလာသူတရားမဝင်မြန်မာနိုင်ငံသား၁၁ယောက်ကိုထိုင်းစစ်တပ်နဲ့ရဲတပ်ဖွဲ့ကဖမ်းဆီးခဲ့ပါတယ်ဒီသတင်းကိုတော့ဒေါခင်ယူပါတင်ဆက်ထားပါတယ်ရှင် ထိုင်းနိုင်ငံမဲဆောက်ကနေဘန်ကောက်ကိုမောင်းနှင်လာတဲ့ခီးတဲ့တင်ဘတ်စကာတစ်စီးကိုမဲပါရက်ကွက်နာမှာမတ်လ၁၃ရက်နေ့ည၇:၀၀ဝန်းကျင်လောက်မှာခိုင်းစစ်တပ်နဲ့ရဲတပ်ဖွဲ့ပူးပေါင်းပြီးစစ်ဆေးခဲ့တာပါအဲ့ဒီဘတ်စကာပေါ်မှာနေဆက်ကနေတရားမဝင်တင်ဆောင်လာတဲ့မြန်မာနိုင်ငံသား၁၁ယောက်ကိုခီးတဲ့တင်အိတ်တွေထည့်ထားတဲ့ကားအောက်ပိုင်းနေရာနေရှိခဲ့တာပါဒီကောင်ခို
အိကာဟာမတ်လ13ရက်ည9နာရီခွဲမှာမင်းဆက်ကနေထွက်ခွာလာတာဖြစ်ပြီးညတကောင်ကျော်မှာဘန်ဟွေဟင်ဖုံကိတ်မှာဖမ်းမိခဲ့တာပါမြန်မာနိုင်ငံသားတွေဟာဘန်ကောက်အနီးတစ်ဝိုက်မှာအလုပ်လုပ်ဖို့အတွက်တက်လာတာဖြစ်ပြီးတရက်ကိုဘတ်8000နှုန်းပေးခဲ့ရတယ်လို့ပြောပါတယ်တရက်မဝင်ဝင်ရောက်လာသူမြန်မာနိုင်ငံသား17ယောက်နဲ့တင်ဆောင်မောင်းနှင်လာတဲ့ထိုင်းနိုင်ငံသားကိုမဲဆောက်ရဲစခန်းကိုဖမ်းဆီးခေါ်ဆောင်သွားပါတယ်သူတို့တွေကိုထိုင်းဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမယ်လို့ရဲတပ်ဖွဲ့ကပြောပါတယ်ကြံခီးတဲ့တွေနဲ့တရားမဝင်အလို့သမားပတ်စပို့ရှိတဲ့သူတွေကိုတော့လူရခီရအောင်တခြားရင်တစည်းနဲ့အစာထိုးပို့ဆောင်ပေးခဲ့ကြပါတယ်ကျွန်မခင်ပါပါရှင်